မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာလေးတွေကတော့ဆီယနာချင်းစန့်ကျင်ဦးဆောင်လှုပ်ရှားသူတကုံတက္ကသိုလ်ကျောင်းသား9ဦးကိုစစ်ကောင်စီတရားရုံးကတည်တံ့ချမှတ်ခဲ့တာကြောင့်သူမှအရန်ကိုနာကျင်ကြောင်းပြောပြလာတဲ့မဲ့ပန်စင်လို့နဲ့ MNDA တက်စကန်ရှိရာနေရာကိုထိုးစစ်ဆင်တဲ့စစ်ကောင်စီတပ်တက်ခွဲမှု2ဦးပါဝင်10ဦးထက်မနည်းတေဆုံးခဲ့တယ်ဆိုတဲ့သတင်းနဲ့ပဲခူးစလုံးကြီးရွာမှာရှိတဲ့ခမရ598တပ်ကို KNL ပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်စစ်သား73ဦးတေဆုံးခဲ့ပြီးမတရားမှာလဲစစ်တပ်ရင်နံကိုမိုင်းဆွဲတိုက်ခိုက်ခဲ့ရဆိုတဲ့သတင်းတို့ကိုတင်ဆက်ပေးပါရစေ။ဒီသတင်းကြောင့်လေးမစားခင်ကျွန်တော်တို့ရဲ့ Local Choice Channel လေးကို Subscribe လုပ်ပေးထားကြပါဦးနော်။ပထမအဦးဆုံးအနေနဲ့ဆီယနာရှင်စန့်ကျေတက်ကြွလှူရှားခဲ့ကြတဲ့တကုံတက္ကသိုလ်ကျောင်းသား9ဦးကိုနိုဝင်ဘာလ30ရက်နေ့အင်းစိန်ထောင်တွင်မှစစ်ကောင်ရုံးကတေတံချမှတ်လဲကြောင်းတကုံတက္ကသိုလ်ကျောင်းသားတရင်ရင်မြများထံကသိရှိရပါတယ်။ယခုနှစ်ဧပြီလအတွင်းစံပတ်စစ်ကောင်စီကတိတ်တဆိတ်ဖမ်းဆီးမှုများကြောင့်ပြောက်ဆုံးသွားကြတဲ့တကုံတက္ကသိုလ်ကျောင်းသား9ဦးဖြစ်တဲ့မောင်ခန့်စင်ဝင်မောင်သူရမောင်မောင်မောင်စော်လင်းနိုင်မောင်တရားထဆောမောင်ဟိန်ထက်မောင်တပ်ပိုင်ဦးမောင်ခန့်လင်းမောင်မောင်တို့ကိုဖက်စစ်ဆက်ခြင်းလက်ယုံတပ်ဖွဲ့မှပါဝင်နေဆိုတဲ့ဆွဆွဲမှုယခုနှစ်ဧပြီ session ရက်နေ့တကုံတောင်မှာကပ္ပရေတနာပန်းမန်နေဂျာဒုတိယဘုံမူကြီးစောမဝင်ပြစ်ခတ်ခံရပြီးတည်ဆုံခင်းမှုတော့မှပါဝင်ပတ်သက်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ကျန်ပတ်စစ်ကောင်စီရဲ့အင်းစင်တောင်တရားရုံးကတည်တံ့ချမှတ်လိုက်ခြင်းဖြစ်ကြောင်းသိရှိရပါတယ်အခုကအတူဖမ်းဆီးရမိပြီးတော့အကုန်လုံးကိုအမှုတစ်ခုနဲ့ထောင်ချောက်စင်အမိန့်ချတာမျိုးဖြစ်တယ်စစ်ကောင်စီရဲ့ရှေ့ကလုံနီးလှုပ်ဟန်အကြမ်းဖက်မှုတွေအရတကယ်ကိုကွတ်မြတ်လားမကွတ်မြတ်ဘူးလားဆိုတာတော့ကျွန်တော်တို့အနေနဲ့ဆက်လက်ဆောင်ကြည့်နေတယ်။နောက်ပြီးနိုင်ငံတကာတိုင်းဝန်းကိုလည်းဒီနေ့တည်တံ့ကြခံရတဲ့အကြောင်းအရာတွေအတွက်သတင်းစကားတွေကိုကျွန်တော်တို့အနေနဲ့ထုတ်ဖော်သွားဖို့ရှိတယ်လို့ဖက်စစ်ဆန့်ကျင်လက်ယုံတပ်ဖွဲ့ခေါင်းဆောင်သူကပြောပါရယ်။လက်ရှိမှာအင်းစင်ထောင်တရားရုံးကပုံမှန်3နှစ်ကြာကြီးနဲ့တကုံတက္ကသိုလ်ကျောင်းသား9ဦးကိုတည်တံ့ချမှတ်ခြင်းဖြစ်ပြီးကြံရှိနေတဲ့အမှုနှမှုကိုလည်းဆက်လက်စစ်ဆေးနေကြောင်းသိရှိရပါရယ်။အလားတူနိုဝင်ဘာလ30ရက်နေ့မှာလည်းယခုနှစ်မေလ24ရက်နေ့ကဖြစ်ပွားခဲ့တဲ့တကုံမျိုးတင့်မြောက်ပိုင်း45ရပ်ကွက်အုပ်ချုပ်ရေးမှူးခင်မောင်တန်းပြစ်သက်ခံရမှုမှာပါဝင်နေဆိုတဲ့ဆွဆွဲချက်နဲ့အင်းစင်တော်စစ်ကောင်ရုံးကလူငယ်၄ဦးကိုလည်းတည်တံ့များချမှတ်ခဲ့ကြောင်းသိရှိရပါတယ်။ကျန်းမဲ့စစ်ကောင်စီကယခုနှစ်ဇူလိုင်လမှာ88ကျောင်းသားခေါင်းဆောင်ကိုကျင်ပြီးလွှတ်တော်မဲ့ကိုဖြိုးစရာတော်ပါဝင်တော်လိုင်းရဲဘော်၄ဦးကိုတည်တံ့ချမှတ်ပြီးကြိုးပေးတပ်ဖြတ်ခဲ့တာပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမပန်စဲလူကတော့တကုံတက္ကသိုလ်ကကျောင်းသား9ယောက်ကိုတည်တံ့ချမှတ်လိုက်ပါတယ်တဲ့။မတရားအာဏာလုမှုတာမဖြစ်ခင်ဒီနေ့မှဒီကျောင်းသားရွယ်လေးတွေက Facebook မှာ Hello ဒီစင်ပါလို့တင်ချင်လဲတင်နေမှာပေါ့လေ။ကဘာတချမ်းအပြောလို့ရှင်လို့ကဘာတချမ်းငိုလို့ကြွေးလို့ Parallel University ကိုကြားကန်မြင်ပေါ်ကကြည်နေရသလိုနာကျင်ရတယ်ဆိုကရေးသားလာခဲ့တာပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တင်ကြောင်းအလေးကတော့ရှမ်းပြည်နယ်မြောက်ပိုင်းမြန်မာတရုတ်နယ်စပ်ချင်းရွှေဟော်နန်းဖာတောင်မှာရှိတဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန် MNDAA ရဲ့တပ်စခန်းကိုစစ်ကောင်စီတပ်ကလာရောက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ကတရင်မှုတူဒဏ်ရပြီးတပ်ခွဲမှုနှုတ်ပါဝင်10ဦးထက်မနည်းတေဆုံးကြောင်း MNDAA ရဲ့ကိုကန်တင်းဌာနကထုတ်ပြန်ထားပါတယ်။နိုဝင်ဘာလ29ရက်နေ့နံနက်9နာရီကျော်ဝင်းကျင်အချိန်မှာစစ်ကောင်စီတပ်ကအင်အား900ကျော်နဲ့ MNDAA တပ်စခန်းရှိတဲ့နန့်ဖာတောင်တပ်စခန်းကိုလာရောက်တိုက်ခိုက်ခြင်းဖြစ်ပြီးနှစ်ဖက်တပ်အနီးကပ်တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ကြောင်းထုတ်ပြန်ကြမှာပါရှိပါရယ်။နိုဝင်ဘာ28ရက်နေ့မှာလေကိုကန့် MNDAA တပ်စခန်းမှာရှိတဲ့နန့်ဖာတောင်ကိုစစ်ကောင်စီတပ်ကအင်အား350ဝင်းကျင်နဲ့လာရောက်ထိုးစစ်ဆင်တိုက်ခိုက်ရမှာတိုက်ပွဲဖြစ်ပွားခဲ့ကြောင်း MNDAA ရဲ့ကိုကန့်တရင်ဌာနကထုတ်ပြန်ထားတာပါ။ဆိုပါတိုက်ပွဲမှာလေကိုကန့် MNDAA တပ်ဖွဲ့ကစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကိုပြန်ပြီးတုံ့ပြန်တိုက်ခိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်က2ဦးသေဆုံးက9ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။ MND ရဲ့စစ်ကောင်စီတပ်တို့အနေနဲ့စစ်ကောင်စီတပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာရှမ်းမြောက်ပိုင်းအတွင်းမှာရှိတဲ့ကုတ်ခိုင်မုံကို၊လာရှိုး၊တိန်နီ၊မူစဲစတဲ့နေရာဒေသတွေမှာသာတိုက်ပွဲဖြစ်ပွားမှုများပြားခဲ့ပေမဲ့ယခုခါမှာတော့ကိုကန့်ဒေသချင်းရွာဘက်ကလည်းဖြစ်ပွားလာခဲ့ကြောင်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တင်ကြောင်းအလေးကတော့ဘကိုးတိုင်းစလုံးကြီးကအကြမ်းဖက်စစ်တပ်ခမရ998တပ်ကို KNL ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ပြီးစစ်သား73ဦးတေဆုံးခဲ့ကြောင်းသိရှိရပါတယ်။နိုဝင်ဘာလ22ရက်နေ့နံနက်3:23မိနစ်မှာစလုံးကြီးရွာခြေဆိုင်ခမရ998တပ်ကိုနေမြေကန် KNL တပ်ဖွဲ့နဲ့နိုင်တော်ဖွဲ့ကတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။တိုက်ခိုက်မှုတွင်ကျမ်းပတ်စစ်တပ်ခမရ998တပ်တွင်ကဘိုကင်းလက်နက်တိုက်အရာရှိလူပြိုဆောင်အမျိုးသမီးစစ်တီဆောင်တို့ပျက်စီးသွားပြီးစစ်ကောင်စီတပ်သား73ဦးတေဆုံးက19ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းနိုင်တော်ဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်မန္တလေးတိုင်းမတရားမြို့နယ်ရောင်းတစ်ကြီးရွာကထွက်လာတဲ့ကျမ်းပတ်စစ်ကောင်စီရဲ့ရင်နှန်းကိုလည်းရှားစစ်ချက်ကြေးရွာနီမှာနိုဝင်ဘာလ30ရက်နေ့မိုးလယ်12:40မိနစ်ကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းစစ်ကောင်စီဘက်ကအကြဆုံးနဲ့အထိခိုက်များနိုင်ကြောင်းကောင်းကင်တော်လယ်အင်အားစုကသတင်းထုတ်ပြန်ထားပါရယ်တိုက်ခိုက်မှုကိုကောင်းကင်တော်လယ်အင်အားစုခွဲတစ်ဒေါင်းစစ်တီပြည်သူတော်လယ်တပ်ဖွဲ့မှတရား Security and Special Task Force စာမဏီပြည်သူကာကွယ်တပ်ဖွဲ့တို့ပူးပေါင်းလုဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါရယ်ဒီသတင်းကြောင်းလေးတွေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုရောစိတ်ပါကျန်းမာချမ်းသာကြပါစေခင်ဗျာ